Hello, အားလုံးမင်္ဂလာပါရှင် Beauty Fine Jane Cosmetic YouTube Channel လေးကနေကြည့်လိုက်ကြိုဆိုလိုက်ပါရှင်ဒီနေ့မျက်နှာတစ်တာနဲ့ပတ်သက်ပြီးတော့ပြောမယ်မျက်နှာတစ်တာကိုဘယ်လိုမျိုးပြောမလဲအမျက်နှာတစ်တာပဲဗာမျက်အထွေထူးဟုတ်လို့လဲအဲ့လိုမျိုးကြီးရှင်းနေကြရေပေါ့နော်တကယ်ကတော့မျက်နှာတစ်တာတောင်မှဥမာဆိုရင်အဲတိုနာဆိုရင်တနေ့ကိုနှစ်ချိန်လိမ့်ရမယ်အဲဆီရမ်ဆိုရင်တနေ့ကိုနှစ်ချိန်ဘာညာအဲ့လိုမျိုးရှိတယ်အဲ့ဒီအတိုင်းပဲမျက်နှာတစ်တယ်ဆိုလို့ရှိရင်လည်းမျက်နှာတစ်စင်းနဲ့တနေ့ကိုနှစ်ကြိမ်ပဲတက်ကမယ်ဒါမဲ့တချို့တွေကတနေ့ကိုနှစ်ကြိမ်ထက်ပိုပြီးတော့သုံးနေကြရဲဒါမဲ့တချို့ကြတယ်လေနှစ်ကြိမ်ပဲသုံးရမယ်ဆိုတာသိရဲဒါမဲ့ဟိုပိုသုံးမိနေတယ်ဘယ်လိုလေးလောက်ကမလဲအဲအဲ့လိုမျိုးမေးခွန်းလေးတွေလည်းရှိရဲမေးလာရဲအဲအဲ့လိုမျိုးဆိုတော့ဒီမျက်နှာတက်တာနဲ့ပတ်သက်ပြီးတော့အာဘယ်အချိန်မှာဘလောက်တက်ကမယ်ဘလိုစနစ်တကျလေးတက်ကမယ်တနေ့ကိုနှစ်ကြိမ်ပဲတက်ပြအောင်ဘလိုတက်ကမလဲဆိုတာလေကြည့်ပြပါမယ်တနေ့ကိုမျက်နှာနှစ်ကြိမ်ထက်ပိုတည်ရင် skin အတွက်ဘယ်လိုစိုးစီနိုင်လဲဆိုတဲ့အချက်လေးပြောမယ်။ skin ကိုဒီလိုမျိုးမျက်နှာတနေ့ကိုနှစ်ကြိမ်ထက်ပိုပြီးတော့မျက်နှာသစ်ဆီးနဲ့အစ်နေမယ်ဆိုရင် skin ကနည်းနည်း sensitive ဖြစ်လာနိုင်တယ်။ပြီးရင်ငကိုလေးကအသား၆တက်တဲ့လူဆိုရင် skin ကပိုပြီးတော့ dry ဖြစ်စေလာနိုင်တယ်။အဓိကတော့ skin ကို sensitive ဖြစ်တဲ့ဘက်ကိုသွားစေရဲ skin ရဲ့ skin barrier ကိုလည်းအစပိုင်းမှာမတိတာပဲနောက်ပိုင်းကျရင်တဖြည်းဖြည်းနဲ့တိတာလာနိုင်တယ်ပေါ့နော် skin ပွတ်တိုက်မှုတွေရောပြင်ဒီမျက်နှာသစ်ဆေးကိုခဏခဏသုံးတာတွေရောအဲအဲ့ဒါတွေကြောင့် skin ကို sensitive အရန်ဖြစ်စေနိုင်တယ်အတိတော့စနစ်တကျလေးမျက်နှာတစ်ကျမယ်နော်တနေ့ကိုနှစ်ကြိမ်ပဲမျက်နှာသစ်ဆီးနဲ့ဘယ်လိုမျိုးစနစ်တကျတက်မလဲဆိုရင်မနှက်ပိုင်းနှစ်မျိုးခွဲပြောလိုက်မယ်မနှက်ပိုင်းအိယာနိုးတာနဲ့တန်းပြီးတော့ရေချိုးတဲ့သူအဲဒါပထမပြီးရင်နောက်တစ်ခုကကျတော့နေ့လယ်လောက်မှာမနှက်ပိုင်းရေမချိုးသေးဘူးနေ့လယ်လောက်မှာရေချိုးတဲ့သူဆိုပြီးတော့နှစ်ပိုင်းခွဲပြောမယ်မနှက်ပိုင်းတန်းပြီးတော့နိုးတာနဲ့ရေချိုးတဲ့သူဆိုရင်မနှက်ပိုင်းကိုနိုးတာနဲ့မျက်နှာကိုစပြားလေးနဲ့တက်လိုက်တက်ပြီးွားလို့ရှိရင်ပြီးွားပြီပေါ့နော်โอเคဒါမှမဟုတ်အဲ့လိုနေ့လယ်နေခင်းပေါ့နော်ကိုကနည်းနည်းအဲ့လိုမနေတဘူးညီစီစီဖြစ်တဲ့ဘာညာဆိုရင်တော့မလေအဲ့လိုဒီ tissue လေးနေလည်းပဲကွာအဲ့လိုမျက်နှာလေးကိုအตาအရာလေးပဲတုပ်ပြီးဘလို့မှအဲ့လိုမျက်နှာကြီးကိုမသိနဲ့အဲအမကွာလုံးဝမနေနိုင်ဘူးမျက်နှာသစ်ချင်တယ်ဆိုလို့ရှိရင်လမ်းသွားအောင်လို့ရေကြီးပဲနော်ရေကြီးပဲတည်တဲ့မျက်နှာလေးကိုနည်းနည်းဆေးကြောလက်တွေဆေးပါးဆေးကြောအဲ့အဲ့လိုမျိုးလေးလှုပ်လိုက်ညဘက်အိတ်ခံဒီဒါမှမဟုတ်လို့ရှိရင်ကိုကအပြင်မထွက်တော့ဘူးကွာအဓိကကိုရဲ့မျက်နှာကိုဖုံမှုန့်နေနဲ့မထီတွေ့တော့ဘူးကွာအခန်းထဲမှာပဲနေတော့မယ်အဲအဲ့လိုအခြေမျိုးမှာမျက်နှာကိုမျက်နှာတစ်ဆက်ပြားနဲ့တစ်အဲဒါဆိုရင်တနည်းကိုနှစ်ကြိမ်ပြင် skin care ပြီးတာနဲ့ကိုလုံးဆရာရှိရာလောက်ပေါ့ပြီးလို့ရှိရင်အဲ့ချိန်ရောက်လို့ရှိရင်အဲ့လာအဲအဲ့လိုလေးလုပ်ပြီးနော်ဒါဆိုလို့ရှိရင်မနှက်မိုးလေးနာနဲ့တန်းပြီးတော့ရေချိုးတဲ့သူတွေကိုနောက်တစ်ခေါက်ပြန်ပြောပေးမယ်ပို့ပြီးတော့နားလည်ပါအောင်လို့လေမနှက်ပိုင်းရေချိုးရနဲ့တန်းပြီးတော့မျက်နှာကိုမျက်နှာတစ်ဆက်ပြားနဲ့တစ်လိုက်နေ့လယ်နေကွာ relax မဖြစ်ဘူးလို့ခံစားနေရရင်ယူယူရေနေပဲတစ်ဒီတိုင်းလေးပဲနေအိုကေနော်ပြီးရင်ညဘက်ဘဲမှမသွားတော့ဘူးလုံးဝအခန်းထဲမှာပဲနေတော့မယ်ဖုန်ကြီးနဲ့မထိတွေ့တော့ဘူးဆိုတော့အချိန်ကြာရင်မျက်နှာကိုမျက်နှာတစ်ဆက်ပြားနဲ့တစ်လိုက်ဒါဆိုလို့ရှိရင်နှစ်ကြိမ်နော်အဲ့နှစ်ကြိမ်ပဲတစ်ဒါဆိုရင်တော့ကိုကနိုးနိုးချင်းရေချိုးတက်တဲ့သူဆိုလို့ရှိရင်ဘယ်လိုမျိုးမျက်နှာတစ်ကမလဲဒီဘိုင်းလေးကိုကြည့်သားရင်နော်အခုပြောမယ့်တမျိုးကကြတော့ကိုရိုင်ပေါ့ကိုရိုင်အခုသုံးနေတာကိုရိုင်ကျင်သုံးနေတယ်နီးအဲ့အိယာနိုးတာလေရေချိုးတတ်တဲ့အလေးကျင်မရှိဘူးအိယာနိုးလို့ရှိရင်ရေမချိုးဘူးကွာအဲ့လိုတန်းပြီးတော့အဲ့လိုအစားအသောက်စားရင်လည်းလည်းပါလှုပ်လှုပ်ရှားရှားနေတယ်ပြီးတော့မှနေခဲ့17နာရီ10နာရီဒါမှမဟုတ်အိယာထားကနောက်ကြရင်နောက်ကြတယ်လို့17နာရီဖြစ်သွားရပေါ့နော်အဲ့အဲ့လောက်ဝင်ကျင်လောက်မှရေချိုးတယ်အဲ့ပြီးညဘက်ညဘက်ဆိုလို့ရှိရင်လည်းကိုရီပါလေးလက်တွေစေကြောအဲ့လိုမျိုးနော်ဒါဆိုရင်နေခင်ဘက်မှာရေချိုးရဲသူဆိုရင်တော့ဘလို့လုံးမလဲဆိုရင်တော့ကိုကကိုကျင်သုံးနေရနေလေအဲ့ရနိုးတာနဲ့ကွာပလုတ်လေးကျင်းလိုက်တယ်နော်ဘာမှမလုပ်တော့မျက်နှာကိုဘာရေးမှမထီဘူးနော်ပလုတ်လေးကျင်းလိုက်တယ်ပြလို့ရှိရင်အစားရပါစားဒီတိုင်းပဲနေရမျက်နှာကိုရေစမ်းမှာတော့ထီဘူးအဲ့မှာတစ်ချက်ပြောချင်တာကိုကလေမိုးလေးနာနဲ့အဲ့လိုမျက်နှာကိုတက်လိုက်ရမှာတုတ်လိုက်ရမှာကျင်းနေတယ်ဆိုရင်ရိုးရိုးရေနဲ့ပဲရေမြများလေးနဲ့ပဲတက်ချလိုက်ပြလို့ရှိရင်ထာဝါလေးနဲ့တော့အဲ့လိုလေးနေသိလားကိုကနေကိုဆိုလုံးဝနော်အဲ့ရနိုးရဲ့ပလုတ်လေးကျင်းလိုက်တယ်ပြီးအစားအစားကိုကကိုလို့ဆရာရှိရာလောက်ပေါ့နော်မျက်နှာကိုပါရေနေတာမသိဘူးဒီတိုင်းလေးပဲထားတာပါရေနေနေပါပါပေါ့နော်အဲဟိုဟိုတက်ခါရက်ခါလေးပေါ့နော်ဒါလက်လေးနဲ့ဟိုတွန်းဒီတွန်းပေါ့နော်အဲအဲ့လိုလေးပဲတွန်းပြီးရဒီတိုင်းပဲနေလိုက်တယ်နေ့ကရေချိုးတဲ့ချိန်ကျတော့မှမျက်နှာတစ်ဆက်ပြားလေးနဲ့တက်လိုက်တယ်ပြီးရင် skin care ပါညာလုပ်တယ်ညဘက်ဆိုလို့ရှိရင်လည်းအပြင်မထွက်တော့ဘူးဆိုတဲ့အချိန်ကိုကလုံးဝအကုန်ပြီးသွားပြီဆိုတဲ့အချိန်ကျရင်ညဘက် skin care မယ်ဆိုရင်မျက်နှာကိုဆက်ပြားလေးနဲ့တေးချာလေးတက်လိုက်တယ် double cleansing လုပ်တာပေါ့နော်ညဘက်ဆိုလို့ရှိရင်လေအဲအဲ့လိုလေးလုပ်တယ်နော်ဒါဆိုရင်နောက်တစ်ခါပြန်ပြောပြမယ်
ตูดูเว้ยวันนั้นด่ากูว่ากูว่ากูไรสโลเชียนเลยเอลูเว้ยแต่แกลูโอ้ยเยอะที่จีก็ใช่สิลูมันนับบ้านเยอะชัวร์ไหมส่วนสสรจอยลีได้เลยเด้แต่แกลูนี่แกมาเยอะชัวร์ไหมสโลเชียนมันนับพักกูไปลูเลี้ยบจริงเลยเด้ดีได้ไหมเนี่ยบ้านผิวเออพี่ยอมอ่ะเยอะชัวร์เลยเฉยเยอะชัวร์เลยเฉยยาวตัวมันยันเลยติดสัตว์ยาลีเลยเต็มเต็มเออพี่อาจารย์นี่กงนี่นี่พี่ยาแบบเป็นมันมาตลอดสโลเชียนยันเลยติดสัตว์ยาลีเนี่ยเอาไปเอาทับเบิลคลีนเซมอ่ะเนาะตีชาลีคลีนเซมเลยเด้ดีได้เลยเว้ยเออยังรวยกูเลยกว่าตีละโอ้กูอดว่ากันกว่าแล้วว่าแต่นี่อยู่หน้าใจไหมยันหน้าติดกันไหมสูรุษีคนหน้าใจไหมยันหน้าติดตามผมลุงยูเปล่ามองเนาะยันหน้าติดสับยานเนี่ยหน้าใจไหมยันหน้าติดกันไหมสูรีกูเปล่าเลยนี่เลยได้แล้วจีกูว่าไอ้เชี่ยวกูยันหน้าบ้าลุงแล้วว่ากว่าเรลเลสไม่ใช่ปุ๋ยขันซานยาไอ้สูรีอยู่ยีเนี่ยไปเกาติดไรติดไรยีเนี่ยไปติดตามเนี่ยอุลันเลยไปดูอะไรเนาะไอ้ลุงเลยลุงจีจีเนาะအခုလောက်ဆိုလို့ရှင်မျက်နှာတစ်စီတုံးပြီးတော့မျက်နှာကိုတနေ့နှစ်ချိန်ပဲတစ်ကမယ်ဘလို့နီးလေးနဲ့သိရင်ကောင်းမလဲဆိုတဲ့အကြောင်းအရာလေးကိုသိရှိသားလောက်ပြီးပေါ့နော်အာဒီကြားထဲမှာမရှင်းတာပဲဖြစ်ဖြစ်ရှိလို့ရှင် comment box မှာခြံခဲ့ပြလို့ရရင်နော်ဒီ video လေးကိုအခုလိုမျိုးအခုချိန်အဆုံးအထိကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ် video လေးလည်းပြန်လည်ဆုံးသေးပါမယ်ရှင်နော်